Now, Pine Kayan, Sibin, Thayae Comedy, Pawinchin, Tanshiga, Wenanrene, Yezo Mila, Kaina, Wenanrego, Dizemala, Nasayanega, Dudia, Jay, Bipo, Kagwezi, Topi Gebare, the Dinda Himawiani, Biotin, Sabi Domaba. အနောက်ပိုင်းခရိုင်အတွင်းမှာစီပင်တရားရေးဝန်ထမ်းတွေကိုပထမအကြိမ်ပြည်ပိုးကာကွယ်ဆေးထိုးဖို့အတွက်သွေးဖောက်စစ်ဆေးမှုကိုလူဦးရေ 1000 ဒီဇင်ဘာလ29ရက်နေ့မှာတော့အနောက်ပိုင်းခရိုင်အတွင်းမှာပြည်ပိုးကာကွယ်ဆေးထိုးဖို့အတွက်ကြန့်ရှိနေတဲ့မြို့နယ်၅မြို့နယ်ကိုတကုံမြို့နယ်အတွင်းတန်ရှင်းရဲဌာနအကွဲမှာပြည်ပိုးကာကွယ်ဆေးထိုးပေးသွားမှာဖြစ်ပါတယ်။ဒီနောက်ပိုင်းခရိုင်မှာရှိတဲ့ဒီကြောက်တရားရဲ့လာသာရဲ့အလုံးရဲ့လမ်းမတော်ရဲ့ဘဘဲတန်းရဲ့ရှိတယ်။ဒီမှာတော့အားလုံးလက်ရှိတော့၅မြို့နယ်ဒါထိုးပေးတာဖ
ရှင်ကုန်းတိုင်းဒေသကြီးခရိုင်လေးခရိုင်မှာစပင်တာရေးဝန်ထမ်းတွေကိုပြည်ပိုးကာကွယ်ဆေးထိုးပေးနေတာဖြစ်ပြီးအနောက်ပိုင်းခရိုင်နဲ့တောင်ပိုင်းခရိုင်မှာစပင်တာရေးဝန်ထမ်းထောင်ရှိရာကျော်ကိုပြည်ပိုးကာကွယ်ဆေးထိုးပေးခဲ့ပြီဖြစ်ပါတယ်။အရှေ့ပိုင်းခရိုင်နဲ့မြောက်ပိုင်းခရိုင်မှာဝန်ထမ်းထောင်ခုနရာကျော်ကိုတော့ပြည်ပိုးကာကွယ်ဆေးထိုးဖို့အတွက်စာရင်းကောက်ယူထားပြီဖြစ်